အစကတည်းကကျွန်တော်ဒီ page ထောင်ပြီးမကြခင်မှာပဲကျွန်တော်ဒီຫນွေဦးတော်ထိုင်ကြီးကိုကျွန်တော်တို့တကယ်အောင်မြင်ခြင်းလို့ရှိရင်တကယ်အောင်မြင်ခြင်းလို့ရှိရင်ဒီစကိုင်းနော်လွတ်မြောက်နေမယ်ဖန်တီးဖို့လိုတယ်လို့ကျွန်တော်ပြောခဲ့တယ်ကျွန်တော် page ကိုကြည့်ပြီးမှကျွန်တော် live ဖြစ်တာလည်းရှိမယ်ရေးတာတွေလည်းရှိမယ်တေချာပြန်ကြည့်ပါအစကတည်းကကျွန်တော် Star NUG ကတကယ်ဒီຫນွေဦးတော်ထိုင်ဦးဆောင်တဲ့ကန္တာမှာတကယ်ပဲဒီတော့ဟာကြီးကိုအမြန်ဆုံးနည်းနဲ့အောင်နိုင်အောင်မြင်စေချင်တဲ့ဆိုရင်လွတ်မြောက်နေမြန်ဖန်တီးရမယ်လို့ကျွန်တော်ပြောခဲ့တယ်။အဲ့လွတ်မြောက်နေမြန်ကလည်းစကိုင်းတိုင်းပဲဖြစ်ရမယ်လို့ကျွန်တော်ပြောခဲ့တယ်။အားလုံးမင်္ဂလာပါ။ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်။နေ့စဉ်တင်ထူးတင်ကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော် Channel ကို Subscribe လုပ်ထားဖို့တောင်းဆိုပါစေ။နိုင်ငံဆွေးနွေးတောင်းတချက်တွေကိုဝင်ရောက်ကြည့်ရှုလေ့လာဝေဖန်တောင်းတကြပါအောင်ခင်ဗျာ။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။အမှပဲအပေါ်ကကချင်ပြည်နယ်ရဲ့အနောက်ဘက်ကချင်းပြည်နယ်ရဲ့ဒီအိန္ဒိယနယ်ဆက်ရဲ့ထွက်ပေါက်ကပိတ်ပြီးသားဖြစ်နေတော့ဒီနေရာမှာ3ပြည်နယ်တစ်ခုနဲ့တိုင်းတစ်ခုပေါင်းလိုက်လို့ရှိရင်စစ်ခွဲတွေတော်တော်အထိနာမဲ့နေရလို့ကျွန်တော်ပြောခဲ့ဖူးတယ်။သူနည်း၎င်းပဲဒီစကိုင်းတိုင်းကနေဘူနကာအားကောင်းလာတဲ့အခါကျတော့စစ်ခွေတွေအတော်တော်အကြက်ရိုက်သွားတယ်စစ်ခွေတွေအတော်တော်အကြက်ရိုက်သွားတဲ့အခါကျတော့ဒီစကိုင်းတိုင်းကိုလက်လွတ်တော့မလို့ဖြစ်နေတယ်အဲ့ဒါကိုလည်း EROD ကတီးတဲ့အခါကျတော့ကျွန်တော်ချင်းဖက်ကရောကချင်းဖက်ကရောဒီစကိုင်းတိုင်းကိုအတကုံအားပေးတယ်တကယ်တမ်းဆိုရင်တော့ရင်ပေါင်တိုင်းတိုက်ပွဲတို့ပါလို့ဆိုရင်ကျွန်တော်တို့ချင်းတပ်ဖွဲ့ကြီးလည်းပါတယ်အဲ့မှာတိုက်ပွဲဒီမှာနော်ကန်ကောဒီမကွေးတိုင်းကန်ကောဖက်ထိပါတယ်အစကိုင်းတိုင်းဒီဟိုကလေးကဘောခရိုင်တော့ကလေးကဘောနေအဲ့မှာလည်းပါတယ်ဟိုကတာဖက်မှာဆိုရင်တော့ကချင်ပြပါတယ်နော်ဆိုတော့ဆိုလိုတာကဒီစကိုင်းတိုင်းတကယ်လွတ်မြောက်နေနေဖန်တီးဖို့ERO ကချင်ချင်းနဲ့ဘူနဂါတို့ကအဆွမ်းကုန်ကြိုးစားတယ်အဲ့လိုကြိုးစားတဲ့ခါကျတော့စစ်ခွဲတွေတော်တော်အကြက်ရိုက်သွားတယ်အထီလဲနာသွားတယ်အဲ့ဒါကိုစစ်ခွဲတွေကတီးတဲ့ခါကျတော့ဒီစကိုင်းတိုင်းလည်းလွတ်လိုက်လို့ရှိရင်တော့ကချင်နဲ့ချင်းကလွတ်တော့မယ်ဒီ3ပြီးထောင်တောင်းလို့ရှိရင်ပြီးနေတစ်ခုနဲ့တိုင်းတစ်တိုင်းကျွန်တော်လက်လွှတ်လိုက်လို့ရှိရင်တော့မကြခင်မှာကျွန်တော်တို့ပြိုကွဲတော့မယ်ပြိုလဲတော့မယ်ဆိုတာသူတိတယ်တိတဲ့အချိန်မှာဒီစကိုင်းတိုင်းကိုဖြိုခွဲဖို့သူတို့ကအကျိုးစားလာတယ်ကျွန်တော်အမြင်ပေါ့နော်ဒါအမှားလဲမှားနိုင်တယ်ဒါပေမဲ့ကျွန်တော်အမြင်ကတော့အစကတည်းကဒီတိုင်းကျွန်တော်ယူဆခဲ့တယ်အားကြောင့်မလို့ဒီစကိုင်းတိုင်းဖြိုခွဲဖို့နော်သူတို့လူယုံ MOD ထဲမှာသူတို့တတ်ရှုထားတယ်လို့ကျွန်တော်ယုံကြည်တယ်။အဲ့ဒါကြောင့်မလို့ပဲဒီစကိုင်းတိုင်းမှာတော်တော်အားကောင်းတဲ့ဒီတိုင်းရင်းသားတော်လှန်ရေးတွေနဲ့လည်းလက်တွဲတဲ့ဘူနကားကိုအရင်ဆုံးဖြုတ်ချဖို့သူတို့ကြိုးစားလာတယ်။ကြိုးစားလာတဲ့အခါကျတော့ဘယ်လိုလုပ်လဲဆိုတော့သူတို့ကဒီဘူနကားကိုဖြုတ်ချဖို့သူတို့ကပကဖတွေစထူထောင်တယ်နော်။ပကဖတွေစထူထောင်ပြီးမှအဲ့မှာအာနာလွန်ဆွဲပွဲတွေနော်အဲ့မှာဘယ်လိုပြောမလဲပြဿနာတွေစဖြစ်ပေါ်လာတယ်နောက်ပိုင်းMOD အကောင်းလာတဲ့အခါကျတော့ဘူနကားကိုဒီသူတို့လက်အောက်ခံဝင်ဖို့သူတို့ကြိုးစားလာတယ်ဘူနကားကလည်းတိုက်ရင်လည်းရင်ပေးတယ်လို့သူကအလိုက်ကမှပြောခဲ့ပြီးသားဒါပေမဲ့အဲ့ဒါကိုသူတို့မကျေနပ်ဘူးမကျေနပ်တာကလည်းဒီဘူနကားမရှိမှသူ့တိုက်ရင်ကိုကျွန်တော်တို့ဖြုတ်ချနိုင်မယ်ဆိုတော့စကားစားရဲ့အကြံကအဲ့မှာအကောင်ထက်ပေါ်လာတယ်အားလုံးလို့ဟိုတလောကကျွန်တော်ဗီဒီယိုခေတ်မှာလည်းကျွန်တော်ပြောခဲ့တယ်ဆာမာလေးရေးခဲ့တယ်ဘူနကားတိုက်ရင်ကိုပြန်အပ်တဲ့အချိန်မှာတယုံအပ်တာလည်းမရှိဘူးဘူနကားပြောပြီးပြီနောက်ွယ်ကလည်းလေသူတို့ကိုပြန်ဖိတ်ခေါ်တယ်ပြန်ဆွေးထုတ်တယ်ဆိုလိုတာကဒီဘူနကားခြေထိုးဖို့ဘူနကားကိုဖြိုချဖို့ဒီစကိုင်းတိုင်းကိုတကယ်ကင်ထုတ်နိုင်တဲ့ဒီအနာဂတ်ကျွန်တော်တို့Union of Burma မှာဘမာလူများစုကနေဘမာတိုင်းရင်းသားလူများစုကနေအားကိုးလာမဲ့အနာဂတ်ခြေပွင်တပွင့်ဖြစ်တဲ့ဘူနကားကိုသူတို့ကဖြိုချခြင်းတေးချတဲ့အဲ့ဒါစစ်ခွေးတွေရဲ့ပြောကစစ်ခွေးတွေရဲ့အကြံအဲ့ဒါကြောင့်မလို့ဘူနကားကိုဖြိုခွဲဖို့ဖြုတ်ချဖို့နီလာမျိုးစုံသူတို့စူးစမ်းလာတယ်ဘူနကားဖြုတ်ချနိုင်မှစကိုင်းတိုင်းက
ူတို့အတွက်ထင်းချုပ်လို့ရမှာစကိုင်းတိုင်းထင်းချုပ်လို့ရမှာကျွန်တော်တို့ချင်းနဲ့ကချင်ရဲ့ဆက်သွေးရင်းလန်းကြောင်းလေသူတို့ဖြတ်တောက်နိုင်မှာ now မကွေးနဲ့ဆက်သွေးရေးလည်းဖြတ်တောက်နိုင်မှာအခုလက်ရှိနှွေဥဒေါ်လာရေးမှာအဓိကလက်နဲ့ထောက်ပတ်နေတဲ့အဓိကဒေါ်လာရေးမှာနောက်ကနေကြောယူမှကြည့်လို့ရက်ကြည့်တာကချင်ပဲ KIA ပဲ KIO ပဲဆိုတော့ဒီ KIO နဲ့ဒီတိုင်းရင်းသားလက်နဲ့ကင်နော်ဗမာပြည်မှတက်က PDF ဒီရက်ဆက်သွေးမှုတွင်ရက်နော်သူတို့ရဲ့ချိတ်ဆက်မှုတွေကိုဖြတ်တောက်ဖို့ဆိုရင်တော့ဒီစကိုင်းလိုင်းကိုစစ်ခွဲတွေကကောင်းကောင်းထင်းချုပ်နိုင်မှာဖြစ်မှာစကိုင်းလိုင်းထင်းချုပ်ဖို့ကြတော့လေဘူနကားကိုသူတို့ဖြိုချမှာဖြစ်နိုင်မှာလက်ရှိချိန်ထဲမှာနော်ဘူနကားရဲ့အင်အားကထောင်ကနန်းရှိတယ်3000ကျော်တောင်ကျော်နိုင်တယ်ဆိုတော့လက်ရှိချိန်ထဲမှာတိုင်းရင်းသားလက်နက်ကင်တပ်ဖွဲ့တချို့တွေရဲ့အင်အားထက်တောင်မှပုံများသေးတယ်ဒီလိုချိန်တွေကိုစစ်ခွဲတွေကမနိုင်တော့မှတည်တဲ့ခါကျတော့ MOD ဆိုတာကိုသူတို့တုံးလာတယ် MOD ထဲကပုဂ္ဂိုလ်တချို့တုံးလာတယ်ကျွန်တော် NUG ကိုဝေဖန်ချင်လို့မဟုတ်ဘူးCRPH ကိုဝေဖန်ချင်လို့မဟုတ်ဘူးဒါပေမဲ့ဒီလက်အောက်မှာရှိတဲ့ MOD เนาะကာကွယ်ရေးဝန်ကြီးဌာနဒီကာကွယ်ရေးဝန်ကြီးဌာနထဲကစစ်ခွဲတွေတချို့ပါတယ်ပါလာတယ်နာမည်တော့တမပြောတော့ဘူးဒါဘီတူကတာဆုံးဖြတ်လိုက်တော့ကျွန်တော်အမြင်ပြောတာပါเนาะမှားချင်တယ်မှားနိုင်တယ်ဒါပေမဲ့ကျွန်တော်မှားတယ်လို့တော့မပြောဆောင်သူရဲ့အခုလက်ရှိဖြစ်ပြနေတဲ့အဖြစ်ပြက်တွေကိုကျွန်တော်တေးချာต้องตัดไล่ได้ค่ะดาหม่างกันพวกกูเสียอย่าไผลงจ่อเลยดี MOD แท้มาสิคุยดิ่ะหลูดิปาล่ะแหละไอ้สิคุยดิ่ะหลูดิก็เบบุญนกาโกผู่ชะพุตุอีงาโกผู่คွဲพุนี้อมูมูเนี่ยจูซาล่ะแหละอาสากระเดียจนเรา2022นิกုံป้ายกระเดียจนเราดากูยိတ်มิลูกขณะขณะပြောเลยจนเราไลฟ์กูเปลี่ยนฉิบาจนเราပြောได้หาดิชิเนี่ยเนาะสรอกအခုနောက်ဆုံးမဟာနောက်တော့အခါကျတော့ဘူးငကဖွင့်ချလာတယ်ဖွင့်ချလာတော့အဲ့မှာမပန်ဆယ်လိုကထလာတယ်တကယ်တမ်းဆိုရင်မပန်ဆယ်လိုကဟိုရှင်းပြဖို့သူနဲ့ဘာမှမဆိုင်ဘူးသူ့အလုပ်လည်းမဟုတ်ဘူးသူကဖန်ဒရိုက်ဇာတူပဲ MOD ကဖြည့်ရှင်းရမှာကိုမဖြည့်ရှင်းတဲ့ပြင်သူတို့ကသူတို့ဟာသူတို့အစိုးရလို့တတ်မှတ်လို့ရှင်ဒီပါမန့်တစ်ခုလို့တတ်မှတ်လို့ရှင်နော်သူတို့တရားဝင်နော်ဖြည့်ရှင်းရမှာတရားဝင်မဖြည့်ရှင်းရင်ပြင်မကဘူးဘုနကရဲ့အင်အားပြန်အပ်ထားတဲ့တိုက်ရင်လေးရင်တောင်မှနောက်ွယ်ကနေတိတ်တိတ်လေးတွေ့ဆုံတယ်ဘုနကပြောတဲ့အတိုင်းပေါ့နော်ကျွန်တော်ရန်တမ်းပြောတာမဟုတ်ဘူးဘုနကပြောပြီးပြီနောက်ပြီးတော့စကိုင်းတိုင်းချိုချဖို့ဘုနကအင်အားကိုမရရအောင်သူတို့ဖြုတ်ခွေးတယ်အခုထက်တိ NUG ကလည်းရှင်းတာမပေးဘူး CRPH ကလည်းရှင်းတာမပေးဘူး MOD ကလည်းမရှင်းဘူးအဲ့ဒါမယူသားတာပဲမယူသားယုံတယ်မကဘူးအဲ့တချူတွေကဒီ MNUG MOD ကိုတော်တော်လေးကင်ထုတ်နိုင်လေဆိုတာတေချာတယ်နော်အဲ့ဒါကြောင့်မလို့အခုလက်ရှိချိန်နေမှာစကိုင်းတိုင်းလက်လွှဲရမယ့်ဟာကိုစစ်ခွဲတွေကအတကုံကြောက်နေလို့ဘုံနကားကိုဒီလိုလုပ်ခဲ့တာဖြစ်တယ်တကယ်တမ်းဆိုရင်စကေတမ်းတကယ်တမ်းဆိုရင်ဒီစကိုင်းတိုင်းနဲ့ချင်းပြည်နယ်နဲ့ကချင်ပြည်နယ်ကိုလွတ်မြောက်နေမြင်ဖန်တီးနိုင်လို့ရှိရင်တော့ဒီစစ်ခွဲတွေက6လမခံတော့ဘူးအရာကိုစစ်ခွေးတွေလည်းတည်တယ်တည်တဲ့ခါကျတော့အဓိက main ဖြစ်တဲ့ကချင်နဲ့ချင်းစကိုင်းဒီသုံးခုတည်းက main ဖြစ်တဲ့ဒီစကိုင်းနိုင်ကိုသူတို့ဖြိုခွဲဖို့စူးစမ်းနေတာဖြစ်တယ်ချင်းကိုဖြိုခွဲမယ်ဆိုရင်လည်းမဖြိုခွဲနိုင်ဘူးသူတို့ကမတတ်နိုင်တော့ဘူးကချင်ဆိုတော့ပူတောင်ဝေးသေးတယ်ဆိုတော့အခုသူတို့လှုပ်နိုင်ဆုံးကဒီစစ်ခွေးဒီတတ်ရှူနိုင်တဲ့စစ်ခွေးဒီခြေထိုးနိုင်တဲ့စစ်ခွဲတွေကစားနိုင်တဲ့ဒီ NUG ရဲ့ department တဲကိုစစ်ခွဲတွေဝင်လာပြီးမှစစ်ခွဲတွေကစကိုင်းတိုင်းကိုဒီလိုဖြိုခွဲဖို့ကြိုးစားတာဖြစ်တယ်။ဒါကြောင့်မလို့ဘီသူအနေနဲ့ကျွန်တော်တတိရှိရှိဖို့တတိရှိရှိနေဖို့လိုတယ်။ဒီစကိုင်းတိုင်းကိုကျွန်တော်လွတ်မြောက်နေရင်ဖန်တီးနိုင်အောင်စကိုင်းမကွဲမှာရှိတဲ့PDF LDF ဒီစီလုံးကြပါနော်စုပေါင်းတိုက်ထုတ်ကြပါဒါမှပဲ ERO EAOD နဲ့လက်တွဲပြီးမှဒီစစ်ခွဲတွေကကိုကျွန်တော်တို့မောင်းထောက်လို့ရမှာဒီအနောက်ပိုင်းအနောက်ဖက်ချမ်းဖြစ်တဲ့စကိုင်းချင်းကချင်တွေကိုလွတ်မြောက်နေနေတခါတည်းကျွန်တော်တို့ဖန်တီးနိုင်လို့ရှိရင်တော့ဒီစစ်ခွဲတွေကနေပြည်တော်မကလို့နတ်ပြည်တော်မကလို့ဘယ်မှာနေနေသူတို့မလွတ်ဘူးဒီ3နေရာကိုကျွန်တော်တို့လွတ်မြောက်နေနေဖန်တီးနိုင်မှသာဒီစစ်ခွဲတွေကို
အမြန်ဆုံးနည်းနဲ့ကျွန်တော်တို့အာဖြိုလဲနိုင်မှာဖြစ်တယ်ဖြိုခွဲနိုင်မှာဖြစ်တယ်အဲ့ဒါကိုလည်းစစ်ခွဲတည်းကတီးတဲ့အခါကျတော့အခုစကိုင်းတိုင်းမှာဖြစ်ပြနေတဲ့ပြဿနာသူတို့ဖန်ကြည့်တာဖြစ်တယ်တကယ်တမ်းဆိုရင်တော့ဒီစစ်ခွဲတည်းကလည်းသူတို့အသေးမှာကြောက်လို့ဒီလိုလုပ်တာပဲရှိတယ်အဓိကကဒီသူတွေပါနာဖို့လိုတယ်တော်လှန်ရေးအဖွဲ့အစည်းတွေနော်အာဉာဏ်ပညာတတ်သိရှိရှိနဲ့ဒီရင်ဆိုင်ဖို့လိုတယ် M NUG လက်အောက်ခံ MOD ကနေလဲဒီပြဿနာကိုနော်အယူသားဆုံးနဲ့အဖြောင့်အဆုံးအမှန်ကန်ဆုံးတိုင်တွေဖြည့်ရှင်းဖို့လိုတယ်လို့ကျွန်တော်ဒီ live နဲ့အာကျွန်တော်ရဲ့ထင်မြင်သုံးသပ်ချက်လေးကိုပြီးသူအပေါင်းကျွန်တော်ဝင်ခတ်ချင်တာဖြစ်ပါတယ်ကျွန်တော်အချိန်မရလို့ဒီလောက်လက်နဲ့ပဲကျွန်တော် live အဆုံးသတ်ပြရစေနောက်ကြမှာပဲကျွန်တော်အချိန်မရလို့ရှင်ရတယ်လို့အာကျွန်တော် update လုပ်ပါမယ်အခုလက်ရှိမှာကျွန်တော်ချင်းပြည်နယ်တိုက်ပွဲလည်းတော်တော်ပြင်းထန်နေတယ်အာပြင်းထန်နေတဲ့ခါကျတော့ကျွန်တော်လည်းဒီဖက်ကနေလည်းအလုံးများအာကျွန်တော်ရဲ့ကိုကြီးကူတာအလုပ်ကလည်းရှိနေတော့ဒီလောက်နဲ့ပဲကျွန်တော် live အဆုံးသတ်ပြရစေအားလုံးကိုကျေးဇူးတင်ပါတယ်ဘသူမှတခုအာပုဂ္ဂိုလ်တဦးတယောက်ချင်းကိုကျွန်တော်တိုက်ခတ်ခြင်းနဲ့အာဆန္ဒလုံးဝမပါဘူးပုဂ္ဂိုလ်တဦးတယောက်ကိုလည်းကျွန်တော်ကူးကွယ်တဲ့လူမဟုတ်ဘူးကျွန်တော်အဓိကရည်မှန်းချက်နဲ့ကျွန်တော်အဓိကလိုချင်တာကဒီຫນွေဥတော်နိုင်ရအောင်နိုင်ရရဲ့ဒီစစ်ခွဲဒီအမြင့်ပြက်ခြေမုံရရဲ့အနာကတ် therapy ထောင်စုမှာတန်းတူညီမျှတဲ့နော်အာလွတ်လပ်တဲ့တရားမျှတဲ့တိုင်းပြည်ကြီးနော်အာပြည်ထောင်စုကြီးကျွန်တော်ဒီဆောက်ပြီးမှဒီအာ Union of Burma ဆိုတဲ့အာရောင်စုံပိုင်းခင်ကြီးကပအလေမှာပွင့်ဖူဖူပဲကျွန်တော်ရဲ့ညှော်လင်းချက်နဲ့ကျွန်တော်ရဲ့အာအနာဂတ်အိမ်မက်ဖြစ်ပါတယ်လို့အားလုံးကျေးဇူးတင်ပါတယ်နော်